ကျွန်တော်တို့မြန်မာနိုင်ငံမှာဒီငါးလုပ်ငန်းကျေပြန့်တဲ့သဘောရှိပါတယ်လုပ်ငန်းသဘောတဘာဝရာလीဒီဖန်စီရေးဆိုတာရှိတယ်အခြေခံထုတ်လို့ရေလုပ်ငန်းတွေပြောရင်မွေးမြူရေးဆိုတာရှိတယ်နောက်ဒီဖန်နာဟုတ်ပဲနှစ်ခုခွဲလို့ရပြီတယ်မရေကျိုးမြေချောင်းအင်းအိုင်တွေကဖန်နာရှိတယ်ပင်လယ်တွေကကန်ဒီကံဝေးဖန်နာရှိပြန်တယ်ဆိုတော့ဖန်စီရေးဟိုကနှစ်ခုရှိနေတာပေါ့နော် တဖက်ကဒီမွေးမြူရေးမှာလဲထုံနီလကောက်မဲ့ရေကျိုးရေငန်း၅ဒီပစုံနီမွေးတာလုပ်ငန်းပေါ့နော်ဆိုတော့အဲ့ဒီဖမ်းနဲ့မွေးတဲ့ငါးဒီကိုပြုပြင်ထုတ်လုပ်ပြီးတော့နိုင်ငံခြားပို့တဲ့လုပ်ငန်းဆိုတော့ဒီ supply chain ကြီးတခုလုံးကဒီဖမ်းလာရှိတဲ့မွေးလာရှိတဲ့အဲ့ဒီကနေပြီးတော့ပြည်တွင်းစားဖို့ပြန်ပြူလာတွေရှိတယ်အပြိပတ်ကြီးဈေးွက်တင်ပို့လာတွေရှိတဲ့အခါကျတော့ငါးလုပ်ငန်းကြီးကတော်တော်ကျေပြန့်တဲ့သဘောရှိတယ်နိုင်ငံမှာလဲဒီလူတော်တော်များများမိခိုးပြီးတော့အလုပ်လုပ်နေတဲ့ လုပ်ငန်းတစ်ခုဖြစ်နေတာပေါ့เนาะအဲ့တော့ငါးလုပ်ငန်းဦးစီးဌာနထုတ်ပြန်ခဲ့တဲ့ကိန်းဂဏန်းတွေကိုဟိုလေ့လာပြီးတော့ပြောမယ်ဆိုရင်မြန်မာနိုင်ငံမှာဒီစိုက်ပျိုးရေးလုပ်ငန်းပြီးရင်ဒုတိယလူဦးရေအများဆုံးမိခိုးနေတဲ့လုပ်ငန်းကြီးအဲ့တော့သုံးသက်သမ၅သန်းလောက်အချိန်ပြည့်အချိန်ပိုင်းဒီငါးလုပ်ငန်းထဲမှာမိခိုးနေတယ်လို့အဲဒီလိုခန့်မှန်းလို့ရတာပေါ့เนาะအဲ့ဒီအတွက်ကြောင့်စ
ကျွန်တော်တို့ကအဲ့ဒီငါလုပ်ငန်းပဲလူအပ်တဲ့ငါကြီးခါကိုထောက်ပံ့ပေးတာပေါ့။နောက်ပူရှန်သားတွေကိုပြပောက်ကိုတင်ပို့နေတာပေါ့ဆိုတော့လုပ်ငန်းသဘောရအဲ့တော့အခုကိုဗစ်-19 ဖြစ်တဲ့အချိန်နဲ့သူကရာသီကကုံဆုံးနေတဲ့အချိန်ဆိုတော့သူတို့အတွက်တော့နည်းနည်းအခက်အခဲနေရတယ်ပေါ့နော်အဲပင်လယ်ကန်ဒီကန်ဝင်ငါးဖက်လုပ်ငန်းကြီးကြတော့အခက်အခဲနဲ့ကြုံရတယ်သူတို့ဖမ်းလာတဲ့ငါးကြီးဈေးကွက်ထဲမှာရောင်းလို့အခက်အခဲဖြစ်သွားတယ်နောက်တစ်ဖက်ကမွေးမြူတဲ့ငါးကြီးလည်းထိုးပြီး၎င်းပဲနော်မွေးမြူတဲ့ငါးကြီးကနေတိုင်းမြန်မာပြည်မှာဈေးကွက်ထဲမှာကုန်ကျင်ပိတ်တာချိ
သို့တော်လည်းအဲ့ဒီကိုဗစ်ပြင်းထန်နေတဲ့ထိန်းချုပ်တဲ့ကာလတွေမှာတော့ဒီဈေးွက်ထဲကိုငါးပိတ်တာကျင်ရတသိန်းခွဲနှစ်သိန်းဘယ်လောက်ပဲဝင်တော့တယ်ဒီတဲ့ပို့ပြီးတော့လည်းဝင်လို့လည်းမရဘူးရောင်းလို့လည်းမကုန်တော့ဘူးဘာလို့ဆိုဒီမှာပြည်တွင်းထိန်းချုပ်လိုက်တဲ့အစီအစဉ်တွေကြောင့်ကုန်စည်စည်းမှုတွေဒီကုန်စည်ကူးတန်းရောင်းဝယ်မှုတွေပါတော်တော်ခက်ခဲဖြစ်သွားတဲ့ခါကြတော့ဒီငါးရောင်းရတာခက်ခဲ
ပင်လယ်ငါးကတော့ကဖန်စီငါးလိုပဲဈေးမကောင်းရောင်းလို့မကောင်းတော့ဒါအဲ့ဒီအခက်အခဲကြားထဲမှာဒါငါလိုငန်းနေနဲ့ကြော်ဖြတ်ခဲ့ရတာပေါ့နော်အခုတော့မေလာဇန်လောက်ကစပြီးတော့ဈေးကွက်လည်းနည်းနည်းလေးပြန်ပွင့်ပြီးတော့ရောင်းလို့ရလာတဲ့အနေအထားရှိပါတယ်ပြည်တွင်းဈေးကွက်ကောနောက်ပြပဈေးကွက်ဒီလည်းအေးအေးကန်းနေဖွင့်ပြီးတော့မေလာဇန်နေကပြန်ပြီးတော့အလုပ်တွေလုပ်ပြီးတော့ပြန်လုပ်နေပါပြီသို့